အလုံးမင်္ဂလာပါကျွန်တော်ဒီနေ့ရှင်းပြပေးမယ့်သင်ခန်းစာကတော့ Microsoft Office Excel မှာရှိတဲ့ပိုင်ရန်ပိုင်အောပိုင်ဆိုတဲ့အဲ့ဒီကာတာနစ်ကိုလေးကိုရှင်းပြပေးမှာဖြစ်ပါတယ်ပိုင်ဆိုတဲ့ဟာကျွန်တော်တို့လုပ်ငန်းတွေဒီမှာရခိုင်နှုန်းနဲ့ဖော်ပြပေးခြင်းလဲဆိုလို့ရှိရင်ပိုင်ကိုသူပြရမှာဖြစ်ပါတယ်ပိုင်အောပိုင်ကတော့မိမိရဲ့လုပ်ငန်းမှာတခြားလုပ်ငန်းတွေနဲ့ဒစိဒေတာအနေနဲ့ပေါင်းဝင်နေတဲ့အချိန်မှာဆိုလို့ရှိရင်ဘိုင်အိုဘိုင်ကိုသူပြရမှာဖြစ်ပါတယ်ဘယ်လိုလဲဆိုလို့ရှိရင်တော့ကျွန်တော်တို့ကဘိုင်အိုဘိုင်ကိုသူပြတဲ့အချိန်မှာကိုယ့်ရဲ့လုပ်ငန်း project ထဲမှာတခြားကံတာအနေနဲ့အစိပ်ပိုင်းအနေချင်းအနေနဲ့ပေါင်းဝင်နေတဲ့ဟာလေးတွေမဟုတ်ပါမိမိရဲ့ကုန်ကျစရိတ်ထဲမှာအလှူဒန်းငွေလေးတွေကိုယ့်ရဲ့လုပ်ငန်းအနေနဲ့တခြားလုပ်ငန်းတွေကိုဒစိဒေတာအနေနဲ့ကိုကြီးပေးလိုက်ရတဲ့ကုန်ကျစရိတ်တွေအဲ့ဒီလိုမျိုးအစိပ်ပိုင်းတွေကို infra လို့ခေါ်ပါတယ်အဲ့ဒီလိုမျိုးရေးဆွဲမှဆိုရှင်ပိုင်အုပ်ပိုင်ကိုရေးဆွဲအောင်မှာဖြစ်ပါတယ်ပထမဆုံးကျွန်တော်ကဒီလိုမျိုးဇေယျကွဲလေးမှာဆွဲပြီးတော့ဒီမှာ project လေးကိုကျွန်တော်တို့ကအကုန်လုံး project ရှိခုရှိပါတယ်အဲ့ဒီ project ရှိခုမှာအပေါ်လေးကိုကျွန်တော်တို့လုပ်ငန်းနဲ့ပတ်သက်ရတာဖြစ်ပြီးတော့ကြံတဲ့လေးကိုကတော့အာသာ infra ဆိုတာတခြားလုပ်ငန်းနဲ့ပတ်သက်နေတဲ့ဟာပဲဖြစ်ပါတယ်ဥပမာအဒီလိုမျိုးလုပ်တဲ့ချိန်မှာဆိုရှင်ကျွန်တော်တို့အပိုင်းလေးကခွဲပြီးရရမှာဖြစ်ပါတယ်ကိုလုပ်ငန်းနဲ့ကိုကံတာနေနဲ့ကိုအလူတန်းငွေလေးတွေနဲ့အဒီမျိုးစစ်တခြားစိတ်ပိုင်းလေးဆိုလို့ရှိရင်ကျွန်တော်တို့လည်းအောက်ဘက်မှာရေးပေးရမှာဖြစ်ပါတယ်ကိုလုပ်ငန်းနဲ့ဆက်တဲ့ဟာကိုအမြဲတမ်းပေါ့အထက်အပေါ်ဘက်မှာရေးပေးရမှာဖြစ်ပါတယ်ဒီလိုမျိုးနှစ်ပိုင်းခွဲပြီးတော့ကျွန်တော်ပိုင်း project ဒီပိုင်းလေးကိုဆက်ပြီးသွားမှာဖြစ်ပါတယ်ပထမဆုံးဒီပုံလေးကိုကျွန်တော်အဲဒီချင်းကျွန်တော်ပထမဆုံးဒီလိုမျိုးဇေယျကွဲလေးကိုရင်ပထမဆုံးဆွဲပေးရမှာဖြစ်ပါတယ်ဒီမျိုးဇေယျကွဲဆွဲပြီးပြီဆိုရှင်ကျွန်တော်စပြီးတော့ပိုင်းဆိုတဲ့ပုံလေးကိုဆက်ဆွဲပေးသွားမှာဖြစ်ပါတယ်ဒီ insert ကနေရာလောက်မှာနေရာလက်ဆက်ကွဲတစ်ခုမှာမောင်ကိုတစ်ချက် click နှိပ်လိုက်ပါပြီးတော့ဆိုရှင် insert ကပိုင်းအဲ့ဒီမှာကျွန်တော်တို့ရ 2D ပိုင်းလေးပဲကျွန်တော်စိုက်ဒီရလေးကိုရှင်းပြပေးသွားမှာဖြစ်ပါတယ်ဒါလေးကိုကျွန်တော်မရှင်းပြပေးတော့ပါဘူး 3D ပိုင်းနဲ့ပထမဆုံးပိုင်းဆိုတဲ့ 2D ပိုင်းလေးကိုယူလိုက်ပါပြီဒီမျိုး brand ဆိုတဲ့ဟာလေးကိုရလာမှာဖြစ်ပါလေအဲ့ဒီ brand ဆိုတဲ့ပိုင်းလေးပုံမှာမောက်ကိုညောဘက် click နေလိုက်ပါပြီးတော့ဆိုရှင်တော့ selected data လေးကိုဆက်ယူလိုက်ပါအဒီကမှကျွန်တော်တို့ကအကုန်နေပြီးတော့ဒီ serial name မှာကျွန်တော်က budget ဆိုတဲ့ဟာယူလိုက်ပါပြီ serial value တပ်ဖို့ထားမှရှိတဲ့အားလည်းကိုလိုဘတ် keyboard မှာ delete key လေးပြပြီး base pay လေးနဲ့ဖြစ်ပြီးပြီးတော့သူရဲ့ budget တပ်ဖို့လေးကိုကိုလိုဆက်ထည့်လိုက်ပါဒီ to demo ပါပဲဒီသူရဲ့ project ရှိကိုလိုကိုဆက်ထည့်ပေးရမှာဖြစ်ပါတယ် okay ကိုနေလိုက်ပါပြီးတော့ဆိုရှင် address ဆိုတဲ့ label နေတဲ့မှာကျွန်တော်တို့က project name လေးတွေကိုကိုလိုဆက်ထည့်လိုက်ပါ okay ကိုယူလိုက်ပါပြီးသွားဆိုရှင်အလုပ်ပြီးသွား okay ကိုထားနေလိုက်ပါဒီလိုမျိုးပုံစံဒီဇိုင်းလေးကိုရလာမှာဖြစ်ပါတယ်ဒီပုံစံဒီဇိုင်းလေးတွေကိုကျွန်တော်တို့ကတခြားဒီဇိုင်းလေးတွေနဲ့ရွေးချယ်သူပြုခြင်းလဲဆိုရှင်ဒီလိုမျိုးကိုယူလိုက်ပါဒါဆိုရှင်ကျွန်တော်တို့လိုချင်တဲ့ဒီဇိုင်းလေးတစ်ခုကိုရလာပါပြီအဲ့ဒါလေးပြီးသွားဆိုရှင်ကျွန်တော်တို့ကဒီလိုမျိုးနည်းနည်းလေးကိုပုံစံလေးကိုဒီကောင်လေးထမ်းပါမလေးနဲ့ click ပြီးတော့ဒါလေးကိုနည်းနည်းလေးဆွဲချလိုက်ပါပြီးတော့ဆိုရှင်တော့ပြီးတော့ဆိုရှင်ဒါလေးကို click ပြီးတော့ကျွန်တော်တို့လေးကကာလာလေးကိုထပ်လိုက်ပါဟိုတန်းမှာကျွန်တော်တို့ကဟိုကာလာလေးတာလေးကိုဆက်ကြည့်လိုက်ပါအဲ့ဒါလေးရပြီဆိုရှင်တော့ကျွန်တော်တို့လေးကဒီတစ်ခုချင်းစီကာလာလေးကိုထပ်ချင်တဲ့ဆိုရှင်ကိုကြိုက်နေတဲ့မော်လေးနဲ့ click ပြီးတော့ဒီတန်းမှာကာလာလေးကိုရွေးချယ်ပြီးတော့သုံးပြုလို့ရနိုင်ပါတယ်โอเคပါไอ้ဒီမှာကျွန်တော်တို့လေဒီနေရာမှာ project 2မှာ17ရခိုင်နှုန်းဖြစ်ပြီးတော့ project 5မှာ17ရခိုင်နှုန်းဖြစ်ပါတယ်အဲ့ဒီချိန်မှာကျွန်တော်တို့က project 2မှာကျွန်တော်2ရတန်မူရင်းတန်ဖိုးလေးကဒီ532ဖြစ်ပြီးတော့ဒီ532ဖြစ်ပြီးတော့ project 5မှာsorry project 2မှာ352ဖြစ်ပြီးတော့ project 5မှာ385ပဲဖြစ်ပါတယ်ဒီ project တန်ဖိုးလေးကမတူပါဘူးဒါဆိုရှင်ကျွန်တော်တို့လေအဒီမှာရခိုင်နှုန်းတူပြီးတော့ဒီမှာပေးထားတဲ့ value တန်ဖိုးလေးကမတူပါဘူးအဲ့ဒါလေးတွေကိုကျွန်တော်တို့လေက
သူရဲ့ဘာနေကဘလူတန်ဖိုးလေးကိုသသမကိန်းကလေးနဲ့ပါစာနဲ့ကိုပြောင်းပေးရမှာဖြစ်ပါတယ်။ဒါဆိုရင်ဒီကောင်လေးကိုဆက်လက်မှာလိုက်ပါ right ကိန်းနေလိုက်ပါ format data series ကိုနေလိုက်ပါ format data series နေလိုက်မယ်ဆိုရင်ညာဘက်ကျမှဒီလိုမျိုးဘောက်တစ်ခုပေါ်လာပါလိမ့်မယ်။အဲ့ဒီမှာ output ဆွဲပြီးတော့ကျွန်တော်တို့လေးကဒီမှာ number range ဆိုတဲ့တစ်ချက်နေလိုက်ပါ။အဲ့ဒါပြီးဒီ vertical scope ဘောက်လေးကို off ဆွဲပြီးတော့အဲ့ဒီ number range ထဲမှာကျွန်တော်တို့လေးက category ထဲမှာကျွန်တော်အဲ့ဒီမှာ percentage ကိုရေးပေးရမှာဖြစ်ပါတယ်။ဒါဆိုရှင်ကျွန်တော်တို့လေဟာဒီ project 2မှာရှိတဲ့အားရဲ့စက်တင်ဘာ61ရက်ကိုင်းတို့ရဲ့ project 5မှာရှိတဲ့စက်တင်ဘာ60ရက်ကိုင်းတို့ဆိုတဲ့အားသူတို့ရဲ့ရက်ကိုင်းတို့ကွဲပြားသွားတာဖြစ်ပါပြီ။ဒါဆိုရှင်ကျွန်တော်တို့လေဟာပိုင်ဖို့တပူနေနဲ့မိမိရဲ့အာလုပ်ငန်းနဲ့ပတ်သက်ပြီးတော့ရက်ကိုင်းတို့တွေနဲ့အဖော်ပြပေးတာဟာကိုပုံလေးတပုံဆက်လုပ်ပြီးပါပြီ။ဒါထားကျွန်တော်ပိုင်အော်ပိုင်ဆိုတဲ့ပုံလေးကိုဆက်ဆွဲပြီးပေးပြီးတော့မှာဖြစ်ပါတယ်။အခုဆွဲလိုက်တဲ့ပုံလေးကကျွန်တော်ပိုင်ပုံလေးပိုင်ပိုလေးပဲဖြစ်ပါတယ်အခုဆွဲလိုက်တဲ့ပုံကမိုက်ပိုလေးပဲဖြစ်ပါတယ်နောက်ထပ်တပုံကိုကျွန်တော်ဆက်ပြီးတော့ဆွဲပြပေးသွားမှာဖြစ်ပါတယ်အဲ့ဒီပုံလေးကပိုင်အော်ပိုင်ပဲဖြစ်ပါတယ်ဒါဆိုရင်ဒီပုံလေးကိုခဏပေးပြီးကိုရွှေ့ထားလိုက်မှာဖြစ်ပါတယ်နေရာလောက်တကူမှမဟုတ်တစ်ချက်ကလင်းနေလိုက်ပါနေရာလောက်ပေါ်မှာမဟုတ်တစ်ချက်ကလင်းနေလိုက်ပါ insert ထဲမှာဒီပိုင်တဲ့ကပိုင်အော်ပိုင်ဆိုတဲ့အတောင်လေးကိုရွှေ့လိုက်မှာဖြစ်ပါတယ်ဒီမျိုး brand ပုံလေးတပူရလာပါပြီ။ buy or buy ဆိုတာအစားကျွန်တော်ရှင်းပြမယ်သူတို့မျိုးကိုလုပ်ငန်းနဲ့မဆိုင်တဲ့တခြားလုပ်ငန်းအနေနဲ့ decision တွေစားပေးနေတဲ့ကိုကလုပ်ပေးလဲရတဲ့ခံစားပဲဖြစ်ဖြစ်မိမိရကိုယ်ကျစိတ်ထဲမှာတခြားအလူငွေလေးတွေနဲ့လူတန်းလိုက်ရတာပဲဖြစ်ဖြစ်အဲ့ဒီမျိုးခံထားမှဆိုလို့ရှိရင် buy or buy အနေနဲ့အသုတ်ပြုရမှာဖြစ်ပါတယ်။ဒါဆိုရှင်ရခိုင်တို့နဲ့ဘယ်လို buy or buy ကိုဆွဲမလဲဆိုရှင်ကျွန်တော်တို့က plan ပုံလေးကိုဆွဲလိုက်ပါပြီ။ buy or buy လေးနဲ့ပြီးသွားဆိုရှင်ဒီပုံလေးပုံမှန်အောင်ညာဘက်ကလည်းနေလိုက်ပါ။ selected detail လေးကိုယူလိုက်ပါ။ icon နေလိုက်ပါ။အဲ့ဒီမှာ cn name ဆိုတဲ့နေရာမှာကျွန်တော်တို့က budget ပဲယူလိုက်ပါမယ်။ဒီဘက်မှာရှိတာဟုတ်အကုန်လုံး CR value မှာရှိတာဟုတ်အကုန်လုံး select မှာ your best value လေးနဲ့ဖြစ်လဲပါပြီအဒီကမှာကျွန်တော်တွေလေးကသူ့ရဲ့ value တန်ဖိုးလေးကို select ပါပြီ okay ကို set နေလိုက်ပါပြီးတော့ဆိုရှင် at horizontal cancel a စမှာ a စကိုနေလိုက်ပြီးတော့သူ့ရဲ့ project နဲ့တန်ဖိုးလေးလေးကိုလူ set လိုက်ပါ okay ကိုနေလိုက်ပါအဲ့လိုပြီးတော့ဆိုရှင် okay ကိုနေလိုက်ပါအဲဆိုလို့ရှိရင်တော့ဒီမျိုးပုံလေးတစ်ပုံရလာပါပြီဒီပုံလေးထဲမှာကျွန်တော်တို့ဒီမျိုး color လေးနဲ့ခွဲပြီးတော့အာဒါနဲ့တခြား design လေးလေးလေးချင်းနဲ့ဆိုရှင်ဒီ design ဆိုတဲ့အာမှာ chart style တန်းမှာကိုလိုချင်တဲ့ design လေးကိုရေးလိုက်ပါဒီမျိုး style လေးတစ်ခုခုရလာပါပြီဒီမျိုး style လေးရလာပြီဆိုရှင်တော့ဒီမှာရေးလိုက်ပြီးတော့ကျွန်တော်တို့လေးကကိုလိုချင်တဲ့ color လေးကိုဒီထဲမှာရေးလိုက်ပါပုံလေးလိုက်ပါ size လေးနည်းနည်းကြည့်လိုက်ပါဒါဆိုရှင်ဒီနည်းမျိုးရလာပါပြီအဲ့ဒီမှာဒါလေးကိုကျွန်တော်နှိပ်ပြီးတော့ကိုလိုချင်တဲ့ color လေးကိုဒီထဲမှာရွေးချင်ပြီးတော့သူပြုလို့ရနိုင်ပါသေးတယ်ဒါဆိုရင်ကျွန်တော်တို့ကဒီမျိုးပုံလေးတစ်ပုံကိုဆွဲလိုက်ပါပြီပါတယ်ဒီကောင်လေးကတော့ကျွန်တော်တို့ကဒီအဘာဆိုတဲ့41ရာခိုင်နှုန်းလေးကဒီ project 3ခုတည်းပဲဖြစ်ပါတယ်ဒီ project 3ခုလေးရဲ့ဒီ project 3ခု project တခုလေးတဲ့ပဲဖြစ်ပါတယ်အဲ့ဒီ project တခုလေးကိုဒါဆိုရှင်တကယ်တကယ်ကြောက်ရင်ကျွန်တော်တို့လေအာသာ project လေးမှာ infra ဆိုတဲ့ဟာဘယ်နှခုရှိလဲဆိုရှင်၄ခုရှိပါတယ်အခုထည့်လိုက်တဲ့အာသာ project ကဒုက္ခပဲဖြစ်ပါတယ်ဒီနေရာမှာကျွန်တော်တို့က၄ခုဖြစ်အောင်လုပ်ရမှာဖြစ်ပါတယ်ဒါဆိုရှင်ဒီပုံလေးကိုကျွန်တော်တို့က select မလိုက်ပါ pin right click နေလိုက်ပါပြီးရင် format data series ကိုရေးလိုက်ပါအဒီမှာဒီလိုမျိုးပုံ decision နဲ့ညာဘက်ကျမှ format data series ဘောက်တစ်ခုပေါ်လာပါလိမ့်မယ်အဒီမှာဒီမှာ3 value in a second prompt မှာ3ဖြစ်နေတဲ့ကျွန်တော်တို့လေက4ဆိုရယ်ရေးလိုက်မှာဆိုရှင်ဒီတော့မှာဒီ4ခုဖြည့်သွားပါပြီဒီလိုမျိုးလေးခုဖြစ်သွားပါပြီ။ဒါပေမဲ့ဒီမှာ percentage လေးတွေကကျွန်တော်တို့က
ဒီဒီလိုမျိုး project final project တွေနဲ့တူနေတဲ့အတွက်အစားကျွန်တော်တို့ပြောင်းသူလိုမျိုး write letter ကဒီ format ဒီပုံမှာ write letter မှာ for format pro area ထဲမှာကျွန်တော်တို့လည်းဒီမှာ numbering ဆိုတဲ့အထက်မှာနားလေးပါဒါလေးနေလဲပါအဒီတာမှာကျွန်တော်တို့လေက label option ထမ်းမှာ numbering ထမ်းမှာကျွန်တော်တို့လေဒီမှာ garden general ဆိုတဲ့ထမ်းမှာ percentage ကိုရေးလိုက်ပါဒါဆိုရင်ဒီလိုမျိုးပုံလေးနဲ့မြင်ရမှာဖြစ်ပါတယ်အဲ့ဒီမှာကျွန်တော် outside ဖြစ်နေတဲ့ inside ကိုရေးလိုက်ပါဒါဆိုရင်အတင်းဘက်အခုလိုရောက်သွားမှာဖြစ်ပါတယ်ဒီမှာ color လေးကဒီလိုမျိုးဖြစ်နေတဲ့ကျွန်တော်တို့အနေရောင်လေးကိုရေးလိုက်ပါအဲဒီရှင်ဒီကိုလိုငန်းနဲ့ပတ်သက်တဲ့ဒီဇိုင်းလေးကိုအဲဒီလိုမျိုး author project က50နှစ်နာမ30ရာခိုင်နှုန်းပြည်ပြီးတော့ဒီဟာလေးကိုလိုပေါင်းချေက50နှစ်နာမ30ရာခိုင်နှုန်းပဲဖြစ်ပါတယ်။အဲတကယ်လို့များဒီကျွန်တော်တို့လေကကိုရဲ့လုပ်ငန်းက project သုံးခုတည်းဆိုလို့ရှိရင်ဒီကလည်းအောက်ကိုဆွေးနွေးပါတခြား project လို့ဆိုရှင်အများတိုင်းကျွန်တော်တို့လေကအောက်ဘက်မှာထပ်ပြရမှာဖြစ်ပါတယ်။အဲဆိုရင်ဒီကောင်ရဲ့ဒါလေးဆို other project နေနဲ့အသုံးခုပဲဖြစ်ပါတယ်။ဒါဆိုဒီကောင် select မှာ right click နေပြီးတော့ format data series ကိုရေးလိုက်ပါ။အဲဒီ format data sorry format data format pro area လေးကိုရေးလိုက်ပါ။အဲဒီတော့မှအဲကျွန်တော်တို့လေးကဒီမှာဒီမှာ value in the second ဆိုတဲ့အဲဒီတော့မှကျွန်တော်တို့က series budget ဆိုရေးပြီးတော့အဲဒီမှာ၄ခုဖြစ်နေတာအသုံးခုယူတာ sorry အသုံးခုရေးလိုက်ပါဒီတော့အတူကူပြသွားမှာဖြစ်ပါတယ်ဒီမှာအတူကူပဲဖြစ်သွားပါပြီဒါဆိုရှင်ကျွန်တော်ကပိုင်အော်ပိုင်ရန်ပိုင်ရန်ပိုင်ကူလေးရန်ပိုင်အော်ပိုင်လေးရန်ဒီပိုင်ရပိုင်အော်ပိုင်လေးရပုံလေးနဲ့ပုံကိုကျွန်တော်ဆွဲပါပြပြီးဖြစ်ပါတယ်အခုကျွန်တော်ဆွဲပြပေးတဲ့ဒီပိုင်ချောင်းကိုနားလည်းမလို့ထင်ပါတယ်အားလုံးပဲကြည့်စစ်တင်ပါတယ်